ကောင်ကိုဖြောင်းဆက်တွေဆွဲတော့မယ်ဆိုလို့ရှိရင်ဖြောင်းဆက်တွေဘေးချွန်တွေကလစ်တွေကိုလက်ထဲမှာပဲကင်ထားမယ်နော်အောက်ကိုမချဘူးအောက်ကိုချလို့မရဘူးဒီပြင်ဟိုဒီစီးတစ်ခါခွဲပြီဆိုလို့ရှိရင်ဒီလိုဖြောင်းဆက်ကြီးတွေအောက်ထိုးရမျိုးတွေအဲ့လိုမျိုးမလုပ်ဘူးနော်တစ်ခါတည်းလက်ထဲမှာကင်ထားမယ်ပြီးရင်ဟိုဘေးချွန်ကဒီဘက်မှာရှိမယ်နော်ဒီဘက်ကိုလာပြီးတော့ဒီလိုလာထိုးစရာမလိုဘူးဟိုဒီဘက်လက်မှာပဲထားမယ်ပြီးရင်ကလစ်ကဒီမှာနော်အဲ့ဒါကိုရပြီဆိုတော့မှကိုဖြောင်းဆက်ဆွဲတာတက်ပြီမယ်နော်1 cm ပဲเนาะအလွှာအထူကြီးတွေယူပြီးတော့မချဘူးအဲဆိုရင်ကလစ်အကြီးတွေဆိုလို့ရှိရင်เนาะဒီအရှည်ကောင်းတွေခွဲတာပို့ပြီးတော့အဆင်ပြေတယ်ဒါဒီကလစ်တင်တွေကတိတ်ပြီးတော့နည်းနည်းတော့လောက်ဝင်လွှာချရပုံစံလေးဟိုဒီကနေအရင်ဆုံးဖြောင်းဆက်ကိုဒီဘက်မှာကင်ထားမယ်ပြီးရင်ကလစ်ကိုဒီကနေထုတ်ခွဲတဲ့အခါကျရင်လည်းကိုတို့က white ကမှာနော်ခေါင်းက white ပုံစံနဲ့မျိုးဖြစ်နေတယ် white ပြီးတော့ခွဲရဟုတ်အဲဆိုရင်အောက်ချလာပြီးရင်ဒီအပေါ်အလွှာကြီးတွေဒီလိုမျိုးမြှောက်ပြီးတော့မခွဲဘူးနော်လက်ထဲမှာအောက်ကိုပဲချထားပြီးတော့ကိုဒီအပေါ်ကနေခွဲလို့ရတယ်ဟုတ်အလွှာအထူကြီးတွေမချဘူးဟိုဖြောင်းဆက်ဆွဲတဲ့အခါကျရင်7ပြေဘူးเนาะအလွှာအထူကြီးတွေဆိုရင်ဟိုဖြောင်းဆက်ဆွဲတော့မယ်ဆိုလို့ရှိရင်အရန်အထူကြီးတွေဆွဲလို့မရဘူးเนาะဒီမှာဟိုဒီကနေဒီဘက်လက်ကနေပဲကင်ထားမယ်ဖြောင်းပြီးချွန်အောင်เนาะဟိုပြီးချွန်နဲ့ section တစ်ခုကောက်မယ်ဒီမှာလက်တန်းလေးနဲ့ဖမ်းပြီးရင်စပင်ကိုရှင်းအောင်ပြီးမယ်ပြီးရင်တင်းတင်းလေးဆွဲထားသူ့ရဲ့ပေါက်ကြောင်းအတိုင်းပဲဟိုဒီအပေါ်မှာရောက်နေတဲ့စပင်ပေါက်ကြောင်းကိုဟိုဒီ45လောက်နဲ့သွားဆွဲမယ်ရလားဆွဲအရင်ကိုမထီရဘူးเนาะမအရင်နေအဲ့ဒါဖြောင်းကောင်းဆိုလို့ရှိရင်ဆေးထဲထားတဲ့ဖြောင်းကောင်းနေဆိုလို့ရှိရင်ကိုတို့ဆက်ဆွဲတဲ့ခါကျရင်ဒီအရင်တွေကကျိုးသွားမှာเนาะအဲ့ဒါကြောင့်မလို့ကိုတို့သူ့ရဲ့ပေါက်ကြောင်းအတိုင်းဒါဆိုရင်သူ့ရဲ့ပေါက်ကြောင်းအတိုင်းပဲကိုတို့မြှောက်ပြီးတော့ရှင်းမယ်ဒါဆိုရင်60လောက်ရှိတယ်60 degree လောက်ရှိသူ့ရဲ့ပေါက်ကြောင်းအတိုင်းပဲ1 2 3 4 5စပင်အလွှာယူတာလဲကိုတို့ထူလို့မရအောင်เนาะ1 cm လောက်ပဲเนาะပဲနောက်တော့စပင်အလွှာထူကြီးရယူရင်ဘာဖြစ်မလဲဆိုရင်ဟိုဒီမှာအလွှာထူကြီးယူဆွဲလိုက်တယ်အလွှာထူကြီးယူလိုက်တယ်အဲဆိုရင်ကိုတို့သူ့ရဲ့ပေါက်ကြောင်းတိုင်းတော့ဆွဲတယ်သူ့ပေါက်ကြောင်းတိုင်းဆွဲတယ်အပေါ်ကတော့ရတယ်အောက်မှာအောက်ကအလွှာတွေဆိုလို့ရှိရင်ကျိုးကုန်မှာနော်အောက်ကအလွှာတွေဆိုလို့ရှိရင်ကျိုးကုန်မှာအဲဒါကြောင့်မလို့သူ့ပေါက်ကြောင်းအတိုင်းဆွဲတယ်ဆိုရင်တော့မှကွာကိုယူတဲ့အလွှာထူနေလို့မရဘူး1 cm ပဲယူမှာနော်1 2 3 4 5အရှင်းကို5ချက်အဖျားကို5ချက်ဆွဲမယ်3 4လက်တန်းနဲ့ပကောက်မယ်နော်စပင်ကိုရှင်းအောင်ပြီးတင်းတင်းလေးဆွဲ1 2 3 4 5